¿Qué cuesta lo que no sabe? Va. ¿Qué cuesta lo que no sabe? La ova. La ova. Se le va a pasar un maito en la cara. ¿Cómo te llamas? ¿Cómo te llamas? ¿Cómo te llamas? ¿Cómo ¿Qué
ဒီဇပန်ဖုံးနေဆိုပြန်ရေးစိတ်ခံတယ်ဒါပေမဲ့ခဏပါပဲ။ဘာဆိုလို့ရှိရင်တော့ဂျပန်ဆာဗစ်ပြန်လို့ဒါပေမဲ့အမှတ်ကတော့2 3ပါပဲဗျာ။ဘာနာကဲတော့ပါနော်။ဒီလေဒီလိုရချောကိုကြည့်ရအားပေးနေတယ်ဗျာ။ဒီလိုကြည့်ပါ။ကျွန်တော်တဲမှာနော်မဲနေတဲ့ပေကြီးတော့တော့ကွေးနေတယ်။နောက်ပိုင်းမှာကျောင်းသားအပိုင်းလိုက်တယ်ကျွန်တော်ကျူတယ်ဘုံငယ်ကိုပြန်တော့ငယ်ပြတ်သွားခုချင်းဆိုတော့ဒီလောင်းနဲ့ဘောရမ်းဘူးလေကိုထုကကိုကြောင်ကြီးဘလောက်ချင်းလဲလက်ကြေးကြီးကျွန်တော်မသိပါဘူးဗျဆောလေးကိုဘောရမ်းနေတယ်ဟုတ်ကဲ့ကိုဆောလေးလာလေအဲ့ဒါပထမပွဲကဖိုတဲတို့ခုံထိုးနေလာပါလေနော်တော့လိုက်လို့တော့နောက်ပိုင်းဆိုကျွန်တော်တို့ဒီမှာအဲကွန်းကမ်းနေတာလေအဲ့လိုမျိုးလည်းတွေ့တယ်အဲ့ဒါလည်းရှိတယ်ဘယ်လိုလဲဘယ်လိုလဲပိတ်ခွင့်ပြောကြည့်တော့လေကဲဒီပြန်စားပါတယ်စက်ပေါ့စားပေးပါကဲစက်ပေါ့စားပေးပါ2 3 ပါဟုတ်ကဲ့ပါမကြော်ပါဗျာတော့မတွေ့လိုက်ဘူးဟုတ်ကွာဟေးတော့ပဲအမတ်တက်ချင်း3 4 ပါဗျာဟုတ်ကဲ့ပါလုတ်ပါနဲ့မမှုပြတယ်3ဟောပါဟုတ်ကဲ့ပါ4 4 3 4 3ပါဟောပါလို့နော်4 3ဖြစ်တော့လေကြာနော်4 3ပါဇာမီဇာမီပါတိတ်ပါဘုန်းကြီးလုံးလေးမြေထားတယ်ထမီခဲ့ပြန်ပြီနော်ဟိုက်3ပါဘရို3ပါနော်ဟိုက်3ပါဗျာရှင်နေပုံပါရောဘာလို့မကြိုးအောင်အိတူအောင်ရေအဲ့လိုလည်းမဟုတ်ပါဘူးနော်ဟိုကျွန်တော်တို့ကဘယ်ရတော့ရှုံးနေနိုင်တယ်ဘယ်လိုလဲဟောဆေးရောက်ချားကြအောင်ကြည့်နေရကြဟေးပါပါဟေးကျပါရီပါလောပေါ်ဖြစ်တဲ့စစ်3ဖြစ်သွားပြီနော်ကျပါကတော့အမှတ်တက်သွားပြီနော်စစ်3ပါ3ပါစစ်3ပါဗျအမှတ်ကတော့စစ်3ပါနော်ရာလီပါဟုတ်ကဲ့ဟုတ်ကဲ့မိုးလေးဟုတ်ကဲ့မာလည်းမိုးအုပ်နေတာနော်အရှင်းပဲရေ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 တက်ကြကြရအရှင်းကတော့လေးဟိုးဟေးစေလမီဟုတ်ကဲ့ဗျာကျပါကျေးဇူးပါဗျာဆင်းရဲတော့တကယ်ကောင်းပါဗျာနှစ်ပါး20 လိုက်လိုက်ရဆောင်းပစ်ကားလိုက်ပါလေကိုကြီးကောင်းလို့မလာဘူးဗျာကိုကြီးကကိုကြီးကနေဘယ်တော့မှယူနေရလဲဗျာကျေးဇူးပါဗျာကျေးဇူးပါဗျာဆင်းကျောင်းသားမပြောက်ဖြစ်နေတယ်ဟုတ်ကဲ့ဗျာကျေးဇူးပါဗျာ20ပါဟေးဟေးဟုတ်စပါဟေးရချောကရချပေါ့စပါဘောပေါ့ဝင်နေတာဟုတ်စပါဗျာဟုတ်စပါဗျာဟုတ်စပါဗျာဟုတ်ကဲ့ဥစ္စာတည်းဟေးဥစ္စာတော့ဘေးစားပြပါဗျာဟုတ်စပါအဲ့ဒီဘယ်ဒီနေ့မရှိပါဘူးကိုကွာဟေးဘေးရစံကတလုံးချပေါ့ဝါဖြစ်ပါစပါဟုတ်စပါဗျာဘိုင်ဖိုးရဲ့ပထမဘောရဲ့ဖိုးတဲ့တော့ခေါ်ထိုးနေနိုင်တာနော်ဟေးမြင်လာပါဘိုင်စပါဒီနေ့တော့ကျွန်တော်တို့ငွေအများကြီးလေကိုယ်တွေတောင်းတဲ့ပွဲတွေပါနော်အမှတ်ရလဲခဏပါနော်ဒါကတော့ပြည့်ပြည့်ခဏပါနော်ဒါနီပါဟေးကဲဘေးစားပြပါโอ้สิไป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 เฮ้ยเราเวงก็เราเราเปื้อนไหนคนไหนอ่ะไม่ได้ไหนอ่ะโหดว่ะโอ้10ไข่ไข่ป่ะเอาไปโดนจิ๊บป่ะยีดิเฮ้ยป่ะเอาซาไปบ่าเนาะ10ไข่ป่ะเฮ้ยตัวนี้ถ้าก่อนยาตะกอง39ชิ้นกันเลยเนี่ยบีลาบีกับลูแกก็มาเลยเซ
ပါဘူးဟုတ်တယ်ဆယ်ဘန်ဖိုက်ပါလေနော်ဆယ်ဘန်ဖိုက်ပါကဲဟိုနေရတော့တကယ်ကိုပို့ပြီးတော့နိုင်ဆိုင်ခဲ့ပြီရနော်ဟေးဟိုအိုင်လာမြတ်မလို့ကဲ57ပါ57ပါတန်ခါရစားပြီပါ57ပါလေဟုတ်ပါမှာပါဒီလိုဖြစ်နေပါဟုတ်ကဲ့ကဲကျွန်တော်လေးနေကြည့်ရစေလားလားရဲ့ခြေလေးနဲ့ပြီးပြီးရှိတယ်တော့ဒီလိုပါရစားပြီဆက်ပြီးဆက်ပြီးရောက်နေတယ်နော်57ပါဖိုက်ပါဖိုက်ပါဟုတ်ကဲ့ဖိုက်ကပြန်ရှောက်ပါဟုတ်ကဲ့ဟုတ်ကဲ့ပြီးဒီလိုပြန်ပြောင်းလာလို့ရတယ်ကျွန်တော်လည်းပြန်လာတယ်မင်းလိုက်57ပါအဲ့လိုမျိုးဟာကောင်းလေဗျာဘလို့ပဲဝေး57ပါ57ပါဒါရစားပြီပါခိုက်ပေါ်ပါသဝိုင်းနဲ့တင်လာမှမတည်ဘူးဗျာတရားရှင်နဲ့အဲ့ဒီတော့ဝေးပါဟုတ်ကဲ့တရားရှင်ပြီဟုတ်ကဲ့စားကြည့်ပါလား57ပါဗျာ57ပါဟုတ်ကြတယ်ဗျာဘလူးတားလိုက်ရပြီပါတားလိုက်ရစက်ထားတယ်ဟေးစစ်စစ်ရမင်းမာတိုင်တိုင်မရောပါဗျာတိုင်တိုင်ရလို့စစ်စစ်ရမင်းမာတိုင်တိုင်ရလိုက်တယ်ဘယ်ကြောင့်လဲစစ်စစ်ရမင်းမာဗျာဘယ်ရောက်ဟုတ်ကဲ့တိုင်ဟုတ်ပါကပ်ပြီးကွဲရရှယ်ပဲဟုတ်ကဲ့ဆရာကြီးကျေးဇူးပါကျေးဇူးပါရေမပေးလို့လေကျေးဇူးပါဆက်ပြီးရတော့ကျောင်းပါလို့ကျေးဇူးပါရောဆက်ပြီးရပါဘာမှမလုပ်ဘူးဖြစ်ပါလားခလေးမှခလေးမှခလေးမှရှိမှာကဲစစ်စဲရောတိုင်တရာ6မှတ်ကပ်ပြီးတော့ခဏမှတ်ပါဘာမှမသိနေဘူးတောင်းဝင်ကနေကြမှာသိနေတာနော်ပေါ်တော့ကျင်ရပါအားပဲဟုတ်ကဲ့ဆရာမင်းစစ်ပါဝင်းလေရနေကံပါနော်ဟုတ်ကဲ့ဘယ်ကဘုံတော့ပါတော့ဒီဘက်ကဘုံတော့မပါဘူး။ကွန်မန်တန်စီဘွဲကောင်းနေတယ်ဟုတ်ကဲ့ကူ။အေးအေးကဲကောင်းပါတော့ကျောင်းသားပါခြင်းကိုတိုက်ပြီးတော့လိုက်ချပါ။ဆက်ပြီးပါ။ဘိုးဘောင်ချတာ။ဆက်ပါတော့။ဒီမှာတော့ဘရုံးလေးရဲ့ချင်းတော်ကြီးကတော့နည်းနည်းလေးဒီအပ်နေတယ်နော်။ဆက်ပြီးဆက်ပြီးဆက်ပါတော့။ဟုတ်အကဘက်ဒီကုန်ကိုထည့်ပြီးပါတယ်ဟုတ်ကဲ့ပါကင်။ကဲ7 7ပါပြင်းကံမျိုးပေါ်နဲ့ဘတ်သွားတယ်နော်ကောင်းပါတယ်7 7ပါဟုတ်ကဲ့ဒီကိုလေးတို့ကကောင်းပါတယ်ဟုတ်ကဲ့ပုံလို့ပိတ်တာမှန်နေရတယ်ဒါပေမဲ့ပုံလို့မပါဘူးကဲ7 7ပါကရိုင်းကလေးဒီနေ့မှာဒီနေ့တို့အနေနဲ့ကျွန်တော်ပြုခဲ့တာကဒီလိုဆောင်းရဲတော့လည်းဝင်းထဲမှာကြံနေရတော့ကျောင်းသားရောဖတ်လိုက်တာတကယ်ကောင်းပါတော့မဟုတ်ရင်တော့အိတ်ပေးရမယ်နော်စစ်စဲမှာတော့တိုက်တာကဘယ်လိုစားပြပါဟုတ်တယ်ကိုမျိုးမပိုင်တော့စစ်ရှင်းတော့ထိုင်နေလို့ရတော့ပုံတွေ့နေဘယ်လိုမတည့်လေးရတယ်နော်နောက်ပိုင်းတော့လာပါမယ်စမ်းမှာလဲပဲမှာနော်ဒီလိုဘယ်ကြီးစားပြပြန်လာရှိပါကျော်ဝတ်ဆုံးရင်ညိုင်းနေရပဲကုကနပါဟေးဒီချောရောပါဆေဘောပေါဝါရဆေဘောဟောပါဆေဘောဟောပါဗျာဟောပါကိုပြောမရှိသေးဘူးလားနော်ဆေဘောဟောပါကဲဘူးတော့နည်းနည်းကြလာပြန်နော်ဟောကွာပို့တယ်ကြားရပို့တယ်ကောင်းလေးကဲဆေဘောဟောပါဆေဘောအမတ်တူပါပဲကဲဘိုးကတော့နည်းနည်းကြစားပြလိုက်ပြီနော်ကဲကြည့်လို့ပါအဲဒါနေလာပါဗျာ7ဟောပါဘိုင်းတော့ပြီးတယ်ထုတ်လိုက်ပါကဲဘိုင်းလာဖူကဲအားလုံးပဲတဲ့ဘလော့ကေရတော့မိဝါဖြစ်တော့အဲ7ပါဗျာ7ပါ7ပါ7ပါကဲမိုးရွာရွာလာဖြစ်တဲ့အတွက်ကဲဝါဒနာတိရှိကြည့်ကြည့်ရောတော့ပါကျွန်တော်ထိနေတယ်ဆက်လို့နော်ဟုတ်ကဲ့ကိုနိုင်ကြီးလောက်ကောင်းနေတယ်ကြီးလောက်ကောင်းလာကျွန်တော်ပြေးလို့ရှင်းပြပါနော်အားလုံးကျေးဇူးတော်ပါကဲ87ပါနော်ချက်ပေါက်တို့စားခဲ့ဒီကအဲ့ဒါဟိုးချက်ပေါက်ချက်ပေါက်တော့ဘယ်ကြီးရဲ့ဘယ်တားလဲဟိုးပေါက်ပါတော့ဒါ7ပါတော့ချက်ပေါက်ချက်ပေါက်ပါဟိုးကပေါက်တော့ဖိလို့လားဒါ7ပါဟိုးကပေါက်တော့ဖိလို့လားအောင်းလေ
ဘာမရရရရှာနေအပေးနေဟုတ်ကဲ့ကိုကြီးကိုကြီးနိုင်7ပါဟုတ်လားဟုတ်လားတက်နေလားရာလောဟဲ့နိုင်လို့ကြောက်လိုက်ကောင်းတယ်ကွာရာလောနဲ့တက်ရအောင်ဘုရားတက်မလိုက်ရယ်7 9ပါ7 9ပါဟုတ်ကဲ့ဘယ်လိုကောင်းလဲဟုတ်တယ်ဗျကျုပ်ကကောင်းတယ်ပါတော့သူအားပါဘူးကွာဟုတ်တယ်ကိုပေးလိုက်ပါဘူးလူစီရတဲ့ဘက်ကောင်ပါလေကိုကြီးရေးပြောင်းနေတယ်ဟုတ်ကဲ့ရေးပြောင်းနေတယ်ဂျိုင်ဘောတာလီကာရောဖိုတဲ97ပါဗျာ97ပါတော့ဆိုင်မှာမိုးရွာနေတယ်ဟုတ်ကဲ့စဲယူမှာတော့ဒီဘက်ကလည်းတိုင်တိုင်ဘက်မှာရွာနေလို့ပြောရတယ်နော်ဟုတ်ကဲ့ nice ပါလေးဘုန်းလေးစီတို့ဒါလည်းပဲသူကဒီလိုလောက်အောင်ပါဗျာ။တပည့်ဒီသွားပြန်ပြီနော်။ဘာမျိုးသာလဲကြည့်တာပြန်ကြည့်တာ။ကဲကောပါရဲ့နိုင်ပါဖေးကြီး။ကိုကောကောင်းပါနော်။အေး7 9ပါ။ 7 9ပါ။ 9 ပါပဲနော်။ကိုလည်းစကိုင်းကလည်းအပင်းနေတယ်ဟုတ်ကဲ့။ကိုလည်းအပင်းနေပါတယ်ဟုတ်ကဲ့။မိုင်းကြိုက်တဲ့ကိုကြီးဟုတ်ကဲ့ပါဗျာ။ 7 9ပါဗျာ။ပလားနေတာဒီတော့ပလားနေတာဘာလို့လဲဒီမိုးရနေရတော့ဟုတ်တယ်မိုးကတော့ပပလေးရွာပဲเนาะဒီဘက်ကတော့ငွေသားလေးဖြည်းဖြည်းပါပါဒီရက်မှာမူးလေးကိုမလဲဘူးเนาะကဲဘယ်ကြီးလို့စားပြပါเนาะ7 9ပါဝေးကြီးအဲ့ဒီကြားရတော့ဘိုးသေးနိုင်စင်မာတော့ဘယ်နန်းနေရဟုတ်ကဲ့သူတဆက်ဖို့မရှိတော့ဘူးဖြားတယ်ဒီပြီးသူတဘယ်မလက်ပါမရှိတော့နော်ငါတေဘွေးကြီးဆက်ပါမှာပဲပုံလက်လက်လေးထုတ်ပြီးတော့နော်ထုတ်ထားပြီဟိုင်လေးလာလုံးမကဲတော့ပါတော့7 9ပါ7 9ပါဖိုက်တာရေတော့မှာ7 9ပါဗျာ7 9ပါဗျာဟုတ်တယ်ကွန်မြူနတီတာလာပြတယ်မဟုတ်ပါဘူးကြီးမနောက်ပါနဲ့နော်ထိတ်တော့ပဲနော်ထိတ်တော့ပဲရုပ်ရလာကိုဒီမိုးအပေးရောဒီမိုးအဲ့ဒါလေ97ပါတော့စားပါကိုရာကိုရာတိုင်းရောပါဟုတ်တယ်မူပေးလာရင်လည်းအားလုံးအားလုံးပါလေနော်စိတ်ဓာတ်ကောင်းတဲ့ကစားသမားလေးကိုအကြည့်ပြီးတော့အားပေးကြနော်ဟောင်းနိုင်စိတ်ဓာတ်ကောင်းတဲ့ကစားသမားလေးကိုအားပေးပေးနော်ဟုတ်ပါရဲ့လားဒီအိတ်ဝစ်ကြည့်လားမော်ဇင်ဘွဲချစ်တယ်လားလို့ပြည်သူကိုကြီးပြည်သူကပေါ့ဒီနေရာကပြည်ရောက်တဲ့သူကတတိယလက်ကမင်းရကညာပို့စတာတင်နေမယ်နော်သူဟုတ်ကဲ့ဟုတ်ကဲ့ဟာ7 9ပါကဲမိုးတော့ကြွာလာကျွန်တော် 7 9ပါဗျာ 7 9ပါ 7 9ပါ 7 9ရုံးတာဟုတ်ကဲ့ခွေ 7 9ပါကဲဝေးလာတော့အားလုံးဒီနေ့တိုင်းပါမယ်နော်ဘယ်လိုက်ရဖိုးတဲ့တာပါဟုတ်ကဲ့ခွေလက်ကြီးတွေ့ပြီလားရောဘိုးကတော့တကယ်စေးဘိုးလက်ကားခဲဒါလေးကောင်းပါလေဖိုတဲ97ပါဗျာနော် 97 ပါအေးကြီးပဲကိုနာရကျွန်တော်ကတော့ပါဘူးအာဒီပါတော့ဒီနေရာမှာဖြစ်နေပြီဟုတ်ကဲ့ဒါတို့ပြန်ဆောင်ရေးပြီးလို့နော်ဒီဒီ7 9ပါ7 9ပါ7 9ပါနော်ဒါကဘာမရှိသေးပါဘူးဗျာတကယ်ကိုရေးကြည့်ကောင်ရောက်နေတာဟေးနိုင်7ပါ7 9 9 7ပါဗျာအကြည့်ဘွေးပါမြို့မှာ97ပါဒါလည်းမြို့မှာပါမြို့ကျလာကဲကပ်ပြီးတော့ပိုမတ်ဘိုဘကလိုင်တရာတော့ခဏမဲ့ပါဗျာအမိုးလောက်တာတော့ကောင်းလားကောင်းလားမိုးလေးရတာဟိုအပေါ်မှာတက်တာပါပေါ့နော်တော်တော်ကြည့်ကြည့်အင်ဂျင်နီယာလေးစောက်တယ်ဟုတ်တော့တော့တယ်ဘယ်တော့မှမဟုတ်ဘူးအော်ကျောင်းလေးကဒီကနေဘယ်လိုလဲဘယ်လိုလဲဘယ်လိုလဲကဲ7 9ပါ7 9ပါ7 9ပါအဲ့စားပြပါအဲ့ကျွန်တော်ဘာနဲ့ထည့်တာကျောင်းလေးအပိုင်တော့ပေါက်တာနော်ကဲဘယ်လိုလဲကျန်စားပါဦးကဲ
เฮ้ยไนเซ่มาครับพี่ครับมาไว้ในเพลงเนี่ยเนาะเสร็จแล้วนี่มาโพเตอร์เก็บเอาไว้เนาะเออกูก็จะเอาเหมือนกันไนเซ่มาเปียยาอยู่ตรงตรงหัวเราเนี่ยกูรู้ดิคงรู้ป่าวช้องเลยเปียก็เลยจี้ตรงนั้นก็เลยเปียต่อมาจะสปอนเซอร์เนาะคือเค้าเรียกใครเยอะไปเนาะซาเปียอยู่เลยอ่ะกูปั่นเลยอ่ะกูโดนเลย เซเว่นไนมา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 เซเว่นไน
ဒီလိုလာလာနိဗိဒရေအေးစေးဆက်ရွာခင်7979ပါခင်7979ပါဒါလည်းပါမိစီလားဘယ်လုံးပါလုံးပဲပိုက်ကိုးတယ်ဘယ်လုံးပဲဆက်လို့ပြောလာအထက်ပြောလာမဟုတ်ပါဗျာပထမပွဲဒီပြီးတဲ့တော့ကိုတန်းငယ်ပထမပွဲကခုံထိုးနဲ့ဖိုးတဲတို့နိုင်ပါတော့ဒါတော့ခုံထိုးမပါရဲပွဲပဲနော်ဟုတ်ကဲ့ဘယ်နေ့တူ ဟေးဟုတ်ပါပါဟုတ်7ပါဗျာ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 ဟုတ်7ပါဗ
7 ဟုတ်ပါအဲ့ဒါလည်းအမှန်ပဲဒီလိုလိုဆေးတော့7ဟုတ်ပါနော်ဟုတ်ပါလေကျော်ပါလားတာလီကာရပါလားဟုတ်ပါတော့ဘုတ်7ပါ7ပါ7ပါတကယ်ဘုတ်7ပါတကယ်ဘုတ်အားပါလာတဲ့ကံစကားဘုတ်7ပါဟုတ်7ပါအဲ့ဒါတော့အောင်တော့ရေပြောလို့များလို့ပြောပွဲမပြီးသေးပါဘူးအဲ့ဒါတော့ပြောတတ်မှာပြိုက်တိုင်းကြီးနေတယ်ဒီနေ့လည်းတော့ဟုတ်ကဲ့ဘေးကိုကျွန်တော်ပြောပြပါဘေးကြီးနောက်ပါနောက်ပါနောက်ပါလေလေဟာဘယ်လိုလဲ။ဟဲ့ကောင်းပါလေ။ဘောင်းဘောင်းဆက်ပါပြန်တော့ကိုတဲလို့ချပါတော့ကြပါဘောင်းဆက်ပါ။ဒေတာမှတ်ရပါရော point 7ပါ။ကုံပြီ9လေးနဲ့အကောင်လေးနောက်ပါပါဗျာ။ကောင်းပါ point 7ပါပဲနော်။ဒီကွဲနောက်တော့ဒီရေးနေ point ဆိုတဲ့ရအောင်တော့ကျမတို့ရရှိခဲ့တယ်။ဟုတ်ကဲ့ဒီနေ့ကျွန်တော်ဘယ်လိုလုပ်ရမလဲ။ဟဲ့ပြီးဆုံးပါပဲပြီးဆုံးသွားပါပြီလားအဲ့ဒါကိုပြောပြပါလားကိုတန်ရောတော့ဟေးဝေးတကယ်သုံးတော့အနိုင်ရရှိပါလို့ခဲ့ live ဘောရှိရှိတိုင်းဝါးကချင်းဒီကိုလည်းခြေနဲ့နဲ့တက်မယ်လို့ထင်ပါတယ်နော်ဘယ်နှဖက်မှာလဲတိုက်တာသုံးနဲ့တပီးကိုသုံးထမ်းမှရှိပါပြန်နော်ပွဲပွဲနဲ့ပွဲကောင်းမှာပဲနော်ပွဲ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 ပွ